အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီရုံးတွေမှာအသုံးအများဆုံးဖြစ်တဲ့ဒါ Excel formula လေးခုနှစ်ခုအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်တို့စပြီးသွားလိုက်မယ်เนาะပထမဆုံးတစ်ခုကတော့အားလုံးဒီအတိုင်းကျွန်တော်ပါလဲဆိုရင်ဒါ auto sum ပေါ့เนาะဒီ auto sum ကကျွန်တော်ရုံးလေးလုပ်ငန်းတွေမှာအရင်ပဲသုံးပါတယ်เนาะဒီပေါင်းလို့ရတဲ့နည်းတွေလည်းအမျိုးမျိုးရှိတယ်ဒီထဲမှာကျွန်တော် auto sum လေးကိုပြောပြပေးသွားပါမယ်เนาะဟိုကျန်တဲ့နည်းတွေလည်းရှိပါတယ်အများကြီးရှိပါတယ်တကယ်လို့ကိုကဒီပေါင်းတာတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ကြည့်နေဆိုရင်လည်းကျွန်တော် YouTube မှာတွားရောက်ကြည့်ရှုလို့ရပါတယ်အဲ့မှာကျွန်တော်အသေးစိတ်တင်ထားလေးရှိပါတယ် Okay เนาะဒါဆိုရင်ကျွန်တော်တို့ဒီမှာစပြီးပေါင်းကြလိုက် auto sum ပေါ့เนาะ auto sum ကိုပေါင်းဖို့အတွက်သုံးဖို့အတွက်ဘာရှိရမှာလဲဆိုတော့ကျွန်တော်ကိုပေါင်းမဲ့ကိုပေါင်းလို့တဲ့ data တွေကကိုပေါင်းကိုဖြည့်လို့ရှင်တဲ့ပေါ့เนาะကို auto sum ဖြစ်နေသုံးရှင်တဲ့ဒီဘာလို့လဲဆိုရင် set quack ဘာလို့မှရှိနေရမလဲဆိုရင်အောက်မှာအထက်မှာရှိနေရမယ် Okay เนาะထားပါတော့ကျွန်တော်အဖြည့်လို့ရှင်တာက auto sum ဆိုတဲ့ data ကဒီမှာဟုတ်တယ်เนาะဒါ quantity ရဲ့ total လို့ရှင်တာဒီမှာလို့ရှင်တာဒါဆိုရင်ကျွန်တော်တို့ပေါင်းမဲ့ data တွေအကုန်လုံးက pair ရှိနေရမယ်ကျွန်တော်တို့ပေါင်းမဲ့အဖြည့်လို့ရှင်တဲ့ set quack လေးရဲ့ပြင်မှာလဲဆိုရင်အထက်မှာရှိနေရပါမယ် Okay เนาะဒါဆိုရင်ကျွန်တော်တို့ auto sum သုံးလို့ရတယ်ဒါဆို auto sum သုံးလို့ရတဲ့နေရာအမျိုးမျိုးရှိပါတယ်เนาะကျွန်တော်ဘယ်လိုသုံးမလဲဆိုတော့ကျွန်တော်ပြောပြပေးမယ်ကျွန်တော် auto sum သုံးဖို့အတွက်ကိုပေါင်းလို့တဲ့ set quack မှာကိုဖြစ်နေ set quack မှာ select ထောက်ထားပြီးတော့ဒီဘက်မှာတွေ့เนาะကျွန်တော်တို့ home tab ထဲက auto sum လေးကိုနေလိုက်တာလဲဒီမှာပေါင်းလို့ရတယ်တွေ့เนาะဒါဆိုရင်ကိုပေါင်းမဲ့ data လေးတွေအကုန်လုံး select မှတ်ပေးသွားတယ်အဲ့ဒါခေါက်လိုက်ဒါဆိုရင်လည်းဒါ auto sum အသုံးပြုတာပဲနောက်တစ်နည်းကတော့ဒီထက်ပိုပြီးသုံးပြုတာကပါလဲဆိုရင်ကျွန်တော်တို့ကိုပေါင်းမဲ့ data တွေ select မှတ်လိုက်တယ်နောက်ထပ်သုံးလို့ရတာပါရှိလဲဆိုရင်ကျွန်တော်တို့ဒီမှာ auto sum ကိုတွဲထောင်းနေပြီး sum လေးကိုနေလဲဒါအတူတူပါပဲဒါမျိုးလဲပါလို့ရလဲဆိုရင်ပေါင်းလို့ရပါတယ် Okay နောက်တစ်နည်းကတော့ကျွန်တော်တို့ပါလဲဆိုတော့ဟိုအများဆုံးသုံးကြရတယ်ကျွန်တော်တို့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ keyboard shortcut key လေးနဲ့အသုံးပြုပါမယ်ကိုပေါင်းမဲ့ data တွေအကုန်လုံး select မှတ်လိုက်တယ်ပြီးတော့ရင် keyboard က order နဲ့ညီမျှခြင်းလေးနဲ့ပါနားလည်နော် order ညီမျှခြင်းနေလိုက်ရင်အခုလိုမျိုးလေးပေါင်းပေးသွားပါလိမ့်မယ် Okay နော်ဒီဘက်က price လည်းအဲ့လိုပါပဲပေါင်းလို့ရပါတယ်ပေါင်းကြည့်ပါ Okay ဒါဆိုရင်ကျွန်တော်အခု select မှတ်လိုက်မယ် order ညီမျှခြင်းလေးနဲ့ပေါင်းလိုက်တယ်ရတယ်နော်ဒါမျိုးလေးပါပဲနောက်ခု average ပေါ့နော်ဒါ average ကတော့ဒုတိယတစ်ခုအနေနဲ့ကတော့ average ပါဒီ average ကလည်းကျွန်တော်တို့သုံးပါတယ်သုံးမရပါတယ်ပေါ့နော်ဥပမာထားပါတော့ဒီရောင်းရတဲ့ quantity တွေကတဦးနဲ့တဦးမတူညီဘူး A4 paper တွေကဘယ်လောက်ရောင်းရလဲ A5 paper တွေဘယ်လောက်ရောင်းရလဲစသဖြင့်မတူညီတဲ့အခါမှာကျွန်တော်တို့ကရောင်းအားတွေကိုဗျမ်းမျှအနေဖြင့်နဲ့တွက်မယ်ဆိုရင်ဘာလို့လဲတွင်ကျွန်တော်တို့က average တွေကိုထည့်တွက်ပါတယ် Okay နော်ဒါဆိုရင်ကျွန်တော်တို့ဘာသုံးလဲဆိုရင်ကျွန်တော်တို့ကိုပေါင်းမဲ့ဒီကို average ရှာလို့တဲ့ data တွေအကုန်လုံး select မှတ်လိုက်တယ်ပြီးတော့ရင်ဒီမှာ auto sum ရဲ့တောင်းကနေပြီးဒီမှာ average စာလေးနေလဲရပါတယ်Okay နော်ဒါဆိုရင်တယောက်ကိုဘယ်လောက်ဒီပစ္စည်းတစ်ခုကိုရောင်းကဘယ်လောက်ရှိလဲဆိုရင် 83.5% ရှိ5ရှိမယ်ပေါ့နော်သူတို့ရဲ့ဒါပြန်ပြလေးတွက်ပြတာပါ Okay ဒါဆိုရင်ဒီမှာတစ်ခုရှိတာလေးကကျွန်တော် average တွေဒီရဲ့အောက်မှာ data ထည့်ထားရင်တော့ကိစ္စမရှိပါဘူးဒီဟာသွားသုံးလို့ရတယ်အဲ့လိုမျိုးထည့်ထားတာမဟုတ်ဘူးကိုအဖြေလို့ရှင်းတဲ့နေရာကတစ်မျိုးဆိုရင်တော့ဘာလို့ရမှာလဲဆိုရင်ဒီမှာဟိုကျွန်တော်အခက်အခဲလေးရှိပါတယ်ဘာသွားမလဲဆိုရင်ဒီမှာ auto sum တောင်းသွားပြီးတော့ average ကိုနေလိုက်တဲ့အခါမှာတွေ့လား C2 သူပါလဲဆိုရင် C40 ဖြစ်နေပါတယ်ကျွန်တော်က14ထိမယူပါဘူးပေထိလဲ C30 ထိပဲစစ်မှာပါဒါဆိုရင်တော့ကျွန်တော်ဘာလုပ်ပေးရမလဲပြန်ပြီးတော့ select မှတ်ပေးရမယ်တွေ့နော်ဒီဘက်က C14 ပါလို့မရပါဘူးเนาะပြီးတော့ရင်အနာခါဒါဆိုရင်လည်းဒါသူတို့ရဲ့ပြန်ပြန်လေးကိုတက်ပေးသွားတာပါနားလည်ပြီเนาะဒါကတော့ဒုတိယ average ကိုပြောတာပါဒီ average လေးတွေလည်းကျွန်တော်တို့အသေးစိတ်တွက်ပြထားတဲ့ဟာသုံးလို့ရတဲ့ formula တွေအများကြီးနဲ့တွက်ပြထားလေးရှိပါတယ် Okay ကျွန်တော် YouTube မှာတွားကြည့်လို့ရပါတယ်เนาะ Okay နောက်တစ်ခုကပါလဲဆိုတော့နောက်ထပ် number 3ကတော့ပါလဲဆို sum is formula ဒီကောင်လေးကအသုံးအရင်များပါတယ်ဒီကောင်လေးသုံးတတ်ဖို့လုပ်ပါတယ်ကျွန်တော်ဒီမှာနှစ်ခုကိုတွက်ပြမယ်ကျန်တဲ့3ခုကိုတော့ကျွန်တော်ဒီဗီဒီယိုလေးကြည့်နေတူကိုတွက်ကြည့်ပါပြီးတော့ရင်ကျွန်တော်ဒီ comment လေးမှာထပ်ပေးပါ Okay ဒီမှာကြည့်မယ်ဒါဆိုရင်ဒီမှာ total price of A4 paper ပေါ့နော်သူကရွေးပေါင်းမှာ sum is ဆိုတဲ့သဘောတရားကကိုကရွေးပေါင်းတာပါသူကဘာပေါင်းမှာလဲဆိုတော့ဒီမှာ total price of A4 paper ကျွန်တော်တို့ဒီ name တွေထဲမှာ A4 တွေလည်းရှိတယ်နော် DK paper တွေရှိမယ် photo paper တွေ A3 A5 စသဖြင့်အများကြီးရှိတာပေါ့ဒီတဲကနေသူပေါင်းရှင်းတာကဘာပဲလဲဆိုတော့ A4 paper ပဲပေါင်းရှင်းတာ Okay နော်ဒီဟာမှာကျွန်တော်တို့ကဘာတွေရှိသေးလဲဆိုတော့ကျွန်တော်တို့မှာ quantity တွေလည်းရှိတယ် price တွေလည်းရှိတယ်ဒီထက်ကဘာပေါင်းမှာဒီ price ကိုပဲရွေးပေါင်းရှင်းတာဒါဆိုရင်ဘယ်လိုပေါင်းလို့ရလဲဆိုတော့ပြောပြပါမယ်ဒါဆိုရင်ညီမျှချင်းကိုအဖြေလို့ရှင်းတဲ့ cell ကမှာညီမျှချင်းရှာမယ် submit function ခေါ်ပါမယ်ပြီးတော့ရင် double click နေပါဒါဆိုရင် range ကိုပေါင်းမဲ့ဒီကိုကဘယ်အောင်ရွေးပေါင်းချင်တာလဲကိုရွေးပေါင်းလို့တဲ့ data တွေကို select မှတ်ရမယ်ဒါဆိုရင်ကျွန်တော်တို့ကဒီ name တွေထဲကရွေးပေါင်းမှာပါဘာရွေးပေါင်းမှာလဲဆိုတော့ A4 paper ပါเนาะဒါကြောင့်ကျွန်တော် A4 paper လေး select နေပါပြီးတော့ရင် comma ကုတ်ပါမယ် summary ကိုဘယ်အောင်ပေါင်းမှာလဲကိုဘာပေါင်းစေချင်တာလဲဒီမှာ total price လို့ပြောထားပါတယ်ဒါကြောင့်ကျွန်တော်တို့ price တွေကိုပေါင်းပါပါ
okay เนาะဒါဆိုရင်တကယ်လို့ကိုကဒီနားမှာ quantity လို့ပြောထားမယ်ဘာမှတ်မှာလဲ quantity တွေကိုမှတ်ပေးရမယ်เนาะတတိထားရမှာကဒီ auto ဒီ total တွေမပါပါစေနဲ့เนาะဒါ total တွေမပါပါစေနဲ့ပြီးတော့ဘာလုပ်မလဲပိတ်ပါမယ်analytic ကဒါဆိုရင်ဘာလဲဆိုရင်ဒီရွေးပေါင်းလိုက်တာပေါ့เนาะကျွန်တော်တို့ဒီ tire တွေအကုန်လုံးရွေးပေါင်းလိုက်တဲ့အခါမှာတဲ့ A4 paper ကသူ့ရဲ့ပေါင်းလက်ကဘယ်လောက်ပဲရှိလဲဆိုရင်2000နဲ့မှာ900ပဲရှိတယ်ပေါ့နော်သူ့ရဲ့ price ကဒီလောက်ပဲရှိရလို့ပြောတာပါ okay အခုဘာလဲဆိုရင် total quantity of A5 paper လေးတွေ့ကြည့်မယ်ညီမြချင်း sum is bar တပည့်ကလေးနေမယ် range ဘာလုပ်မှာလဲကိုပေါင်းမဲ့ထဲရတယ် range လုပ်ပါမယ် okay ဒါကိုရွေးလိုက်တယ်မယ်အားရပေါ့နော်ဒီမှာ select မလိုက်တဲ့ A2 to A30 ပြီးတော့ရင်ကုန်ပါနောက်တစ်ခုဘာလဲ criteria ကဘာလဲလဲ A5 paper ပါဒါကြောင့် A5 paper လေးကို select နေပြီးတော့ရင်ကုန်မယ်နောက်တစ်ခုဘာဆက်ရှာမှာလဲ summary ကိုဘယ်အောင်ပေါင်းမှာလဲသူတဲ့ quantity လို့ပြောပါတယ်ဒါကြောင့် quantity ကို select မှတ်ပါမယ်ပြီးတော့ရင် quant paper ana ကောက်ပါဒါဆိုရင်သူ့ရဲ့ quantity အရေးတဲ့ပေါင်းလက်ကဘယ်လောက်လဲဆိုရင် A5 paper ဒီ180နဲ့မှာ8ခုရှိပါမယ်နားလိုက်မယ်နော်ဒါဆိုရင်နောက်ထပ်ဒီဘက်ကဒီ3ခုလေးကိုကိုပိုင်းတွက်ကြည့်ပါတွက်ပြီးရင်ဒီသားမှာအဖြေလေးတွေထည့်ပြီးတော့ဒီ comment အောင်မှာတက်ပေးပါ okay နော်ဒါဆိုရင်နောက်ဆက်သွားမယ်နောက်တစ်ခုကဘာလဲဆိုတော့ level 4ကတော့ဘာလဲဆိုရင်ကျွန်တော်တို့ count is formula count is ဆိုတာရွေးထုတ်တာဥပမာထားပါတော့ကျွန်တော်တို့ဒီထဲမှာဒီ data တွေထဲမှာ A4 paper ဘယ်နှစ်ခုပါလဲအဲ့လိုမျိုးပြောတာအရေးအတွက်ပဲသူကပေါင်းပေးတာမဟုတ်ဘူးနှုတ်ပေးတာမဟုတ်ဘာမှလုပ်မပေးဘူးဥပမာ A4 paper လို့ရေးလိုက်တယ် A4 paper ဘယ်နှစ်ခုပါတာလဲဆိုတော့သူကပြမယ်ဒါလောက်ပဲကျန်တာမပါဘူး okay ဒီမှာတွားကြည့်မယ်နော်ညီမြချင်း okay နော် count if လို့ပြောလိုက်တယ်ဆိုရင်သူရွေးပြီးတော့မေးတာနော်ရွေးပြီးမေးတာ okay ဒါကြောင့်ဘာလို့လဲ count if ကိုရွေးထုတ်ထဲမဲ့အရာကို select မလိုက်ကိုရွေးထုတ်မဲ့ထဲတာတွေပေါ့နော်ကိုကဘေးထဲကရွေးထုတ်မှလဲ name တွေထဲကရွေးထုတ်မှလဲ name တွေအားလုံး select မဲ့ကိုကဒီ quantity တွေကရွေးထုတ်မှလဲ quantity အားလုံး select မဲ့အဲ့လိုမျိုး select မဲ့ပေးရပြီးတော့ရင် comma ကုန်မယ်အဲ့ခါမှလေးတူတူပါပဲကျွန်တော်ဒီဘက်မှာဘာလုပ်မလဲ A4 paper ရွေးမယ်နော်ဒါကြောင့် A4 paper လေး select မဲ့ပြီးတော့ရင် quant paper ဒါဆိုရင် A4 paper ဘယ်နှခုရှိလဲဒီမှာ2ခုပဲရှိတယ်လို့ပြောတာเนาะ A4 paper ဒီ cell quad တွေထဲမှာ2မျိုးပဲရေးထားတာရှိတယ်လို့ပြောတာဟုတ်လားသွားကြည့်မယ်ပထမဆုံးဒီမှာ A4 တစ်ခုတွေ့ပြီဒီမှာ A4 မပါဘူးဒီမှာတစ်ခုတွေ့တယ်ဒါဆိုရင်2ခုအောက်မှာမပါတော့ဟုတ်တယ်เนาะဒါကြောင့်သူ့ရဲ့အရေးတော့ကဘယ်နှခုရှိလဲဆိုရင်ကျွန်တော်တို့ဒီထဲမှာဆိုရင် A4 paper ဆိုတဲ့အရာက2ကြိမ်ရှိတယ်လို့ပြောတာပါနားလည်လားဒါဆိုရင် count is ဆိုတဲ့အတိတ်ပဲလေးနားလည်မယ်เนาะကိုယ့်ရဲ့ data တွေထဲကနေပြီးတော့အရေးအတွက်တွေကဘယ်နှခုပါလဲဆိုတော့ရွေးထုတ်ပြီးတော့စစ်ရှင်တဲ့အခါမှာဒီ count is လေးကိုသုံးပါတယ်နားလည်မယ်เนาะ okayဒါဆိုရင်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီမှာ if formula ပါဒီကောင်လေးကတော့ဒီအရန်သုံးနေပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ define price လေးလုပ်ပြမယ်သူ့ရဲ့ name လေးတွေပေါ့နော်ဒီ price လေးတွေကိုကျွန်တော်သတ်မှတ်ပြမယ်ဥပမာထားပါတော့ကျွန်တော်ကသတ်မှတ်လိုက်မယ်ရောင်းဈေးတွေက A4 paper က1400နဲ့ရောင်းတာတွေရှိတယ်ဒီထဲမှာရောင်းဈေးတွေအများကြီးရှိတယ်ပေါ့နော်သူက100တန်လည်းရှိတယ်200တန်လည်းရှိတယ်1300တန်လည်းရှိမယ်ဒီဟာတွေမှာကျွန်တော်က1000ကျော်ရင်ဈေးကြီးတယ်လို့ပြောမယ်1000မကျော်ရင်ဈေးပေါ်တယ်လို့ပြောမယ်ဒါမျိုးလေးသတ်မှတ်ပြမယ်okay เนาะဒါဘာသုံးပါလဲ if function သုံးပါ okay if function ကကျွန်တော်တို့ကရွေးချယ်မှုမျိုးရှိပါတယ်1000ကျော်ရင်မလုပ်လဲဈေးကြီးတယ်1000မကျော်ရင်ဈေးပေါ်တယ်ဒါမျိုးသုံးမယ်ဒါဆိုရင်ကျွန်တော်ကနှစ်ခုပဲเนาะဈေးကြီးမှာလားဈေးပေါ်မှာလားဒီမျိုးရွေးချယ်မှုနှစ်ခုရှိတဲ့အချိန်တိုင်းမှာဘာသုံးလို့ရလဲဆိုရင်ဒီ if formula သုံးလို့ရတယ်เนาะဟိုမှာထားပါတော့ကျွန်တော် somewhere စင်းအပြင်နဲ့ကြည့်မယ်ဆိုရင်40နဲ့40အထက်ရရင်ဘာဖြစ်မလဲအောင်မယ်အဲ့ဒီထဲကို40အောက်ကိုကြာရင်ဘာဖြစ်မှာလဲကြာမယ်ဒါမျိုးပေါ့အဲ့လိုမျိုးရွေးချယ်မှုတစ်ခုပဲအောင်မလားကြာမလားဒါမှမဟုတ်ရင်မြတ်မလားရှုံးမလားဒီမျိုးနှစ်ခုကိုတွက်တဲ့အခါမှာ if function ကိုသုံးရတယ် okay နော်သွားကြည့်မယ် if ဘာလို့မလဲတပင်ကလေးနေပါ logical test လေးရေးတတ်ဖို့အရေးကြီးပါတယ် logical test လေးရေးပါမယ်တရားကြည့်ပါမယ်နော်ဒါဆိုရင်ကျွန်တော်ကဘေးဟာနဲ့တွားကြည့်မှာလဲဒီမှာ price ကိုသတ်မှတ်မှာဖြစ်တဲ့ကြောင့် price နဲ့တွားကြည့်မယ် price C2 ဆိုတဲ့ဟာပါတာတဲ့ greater than ကြီးမယ်ဘယ်လောက်လဲကျွန်တော်ကထားလိုက်မယ်1000နော်ဟို1000နဲ့ကြီးမှ1000ဆိုရင်လည်းကျွန်တော်ကဈေးကြီးလို့ပြောမယ်ဆိုရင် greater than equal လေးထည့်ပေးရမယ်နော် greater than equal to 1000နဲ့ညီမယ်ဒါမှ1000နဲ့ကြီးခဲ့မယ်ဆိုရင်ကျွန်တော်ဘာလို့ပြောမလဲကုန်မယ် value is true ဆိုတဲ့နေရာမှာကျွန်တော်ဘာပြောလိုက်မလဲဆိုရင်တကယ်လို့ဒါလည်းကိုကြိုက်တယ်လို့ထည့်လို့ရတယ်ပေါ့နော်ဟိုအဲ့မှာလည်းထည့်လို့ရတယ်ဒီမှာလည်း if function ထည့်လို့ရတယ်ဒီမှာထည့်ပြောပြမယ် okay ဒါဆိုရင်ကျွန်တော်ကဘာလုပ်မလဲဈေးကြီးတယ်လို့ပြောမှာနော် okay ဒါကျွန်တော်က expensive လို့ရေးမယ်နော် okay expensive လို့ရေးမယ်အဲ့ဒါမှမဟုတ်ဘူးဆိုရင်ဘာလို့ပြောမလဲ value for ဆိုတဲ့နေရာမှာဈေးပေါ်တယ် okay sheets ပေါ့ဒါမျိုးရေးလိုက်မယ်ပြီးတော့ဘာလုပ်မလဲကျွန်တော်တို့ print လေးခက်လိုက်ရပါပြီ
okay เนาะဒါမျိုးလဲသုံးလို့ရတယ် okay ဒီနေရာမှာတတိထားရမှာကဒီကောင်လေးတွေရဲ့ရှေ့မှာဘာခံပေးရမလဲဆိုရင်မျက်တောင်ဖွင့်ပိတ်ခံပေးရမှာမယ်မျက်တောင်ဖွင့်ပိတ်မခံပေးလို့မရဘူးเนาะနားလည်လားမသိเนาะဒါလေးမျိုးတမျိုးလဲတွားလို့ရတယ်ဒါမှမဟုတ်ဘူးဒီကနေမတွားရှင်ဘူးဒီကဆိုရင်ကျွန်တော်ဘာလို့ရလဲကော်မာတွေခံရတယ်ဒီဘက်ကမျက်တောင်ဖွင့်ပိတ်တွေခံရပါတယ်เนาะဒါတွေမိနေခင်အဖြစ်ရမှာပါတယ်ဒါကြောင့်ကျွန်တော်ဒီကမတွားရှင်ဘူးဆိုရင်ဘေးမှာတွားလို့ရတယ်လဲဆိုတော့ကျွန်တော်ဒီဘက်မှာဒီမှာ insert function လေးခေါ်ပြီးတော့ကျွန်တော်ဒီထက်ဘာရွေးမှာ if function ဒါကြောင့် if function လေးနဲ့ပြီးတော့ okay လေးပေးပါမယ် okay logical tag ကတော့အခုနအတိုင်းပါပဲဘာလို့မလဲကျွန်တော်တို့ဒီမှာ price c2 ကဒါ greater than equal to ဘယ်လောက်လဲကျွန်တော်ခုနပြောခဲ့တယ်1000တက်ကြီးမယ်ဒါမှ1000တက်ညီးမယ်ဆိုရင်ဘာလို့ပြောမလဲ expensive ဖြစ်တယ်လို့ပြောပါမယ် okay เนาะဒါဆိုရင် expensive ဖြစ်တယ်အဲ့လိုမှမဟုတ်ဘူးဆိုရင်ဘာလို့ပြောမလဲဈေးပေါ်တယ်ပေါ့အဲ့လိုပြောမယ်เนาะ okay ဈေးပေါ်တယ်လို့ပြောလိုက်ပါမယ်ဒါဆိုရင်ပြီးသွားရင်ကျွန်တော် okay လေးနေလိုက်ဒါဆိုရင်ရရင်เนาะဒါဆိုရင် तू ကဘာလို့ဖြစ်လဲ expensive ဖြစ်တယ်ဘာကြောင့် expensive ဖြစ်တာလဲဆိုတော့လေကျွန်တော်ပြောပြပါမယ်เนาะဒီမဲ့ကြည့်မယ် c2 ကဒါ greater than equal to 1000နဲ့ညီမတောင်း1000တက်ကြီးခဲ့မယ်ဆိုရင်ဘာလို့ပြောမလဲ expensive ဈေးကြီးရလို့ပြောပါအဲ့လိုမှမဟုတ်ဘူးဆိုရင်ဘာလို့ပြောမလဲဈေးပေါ်ရလို့ပြောပါမယ်လို့ပြောတာနားလည်လား okay ဒါကြောင့် तू ကဘာဖြစ်လဲဒီမှာသူကဘာလို့ပြလဲဆိုရင် expensive ဈေးကြီးပါတယ်လို့ပြတာဘာလို့လဲ1000ထက်ကျော်နေလို့ဒါဆိုရင်ကျွန်တော်အောက်ကဟာလေး auto painting နဲ့ switch ချကြည့်လိုက်မယ် okay เนาะဒီမှာဆိုရင်ဘာဖြစ်နေလဲဒါဆိုရင် sheet ဖြစ်နေတယ်ဘာလို့ဈေးပေါ်တာလဲသူက1000အောက်ကိုကျနေလို့100ပဲရှိတော့သူကဘာဖြစ်လဲဈေးပေါ်တယ် okay เนาะဒီမှာလဲ100ပဲဖြစ်တော့ဈေးပေါ်တယ်ဥပမာကျွန်တော်ဒီဘက်မှာ photo paper ကိုထားပါတော့ကျွန်တော်900ထားကြည့်လိုက်ဈေးပြောင်းလိုက်မယ်เนาะ900 okay ဒါဆိုရင်သူဘာဖြစ်သွားလဲသူလဲဈေးပေါ်တဲ့ထဲကိုဘာဖြစ်သွားလဲပါသွားတယ်နားလည်လား okay เนาะဒါဆိုရင်ဒါလေးကတော့ပါလဲဆိုတော့ကျွန်တော်ကဒါလေးရှင်းကလိုက်မယ်ဒါလေးကပါလဲဆိုရင်သူ့ရဲ့ဒါဈေးနှုန်းတွေကိုတက်မှတ်ပြတာเนาะဒါမျိုးလေးတက်မှတ်လို့ရတယ် okay ဒါဆိုရင်ကျွန်တော်ခုပြောတဲ့နံပါတ်5ထိရမယ်เนาะ Excel formula 5ထိရမယ်နောက်တစ်ခုလေးဆက်သွားပါမယ်နောက်တဲ့ Excel formula 6ကတော့ပါလဲဆိုရင်ကျွန်တော်ဒီ concatenate formula ဆိုတာလေးသုံးတယ်ဒါကတော့ကျွန်တော်ကပါလဲဆိုဒီ name တွေကိုပြန်ပြီးတော့တွဲတဲ့အခါမှာသုံးတယ်ပေါ့เนาะသူလည်းဘာမှမကောက်ညီများချင်း concatenate ဆိုတာလေးကိုနေလိုက်ပြီးတော့ရင် double click နှိပ်မယ် test 1ကိုပေါင်းမဲ့ဟာတွားလုံးလဲ A3 ဟုတ်တယ်เนาะ comma ကုတ်ပါ test 2 comma ကုတ်မယ်အခုဘာလုပ်လဲ test 4 comma test 5 comma ဒါပြီးတော့ရင်ဆက်ပြီးထည့်စရာရှိရဆိုရင် comma လေးကုတ်ပြီးဆက်ထည့်လို့ရတယ်မရှိတော့ဘူးဆိုရင်ခွင်လေးပိတ်အန်တာကောက်ရတယ်เนาะဒါမျိုးလေးပါဒါကတော့ဘာလို့တာလဲ calculate formula ဆိုတာကကျွန်တော်နာမည်တွေပေါင်းတဲ့အခါမှာတုံးတယ်မတူညီတဲ့ cell quad ထဲမှာ cell quad တစ်ခွက်ထဲမှာရှိတဲ့ဟာတွေကိုတစ်ခွက်ထဲအဖြစ်နဲ့ပြန်လို့ရှင်တဲ့အခါမှာလည်းဒီ concatenate ကိုတုံးတယ် okay เนาะဒါဆိုရပြီနားလည်လား okay နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ dot downlet ပါ dot downlet ကတော့ကျွန်တော်တို့ကnormal dot downlet တွေလည်းရှိသလို table dot downlet တွေလည်းရှိတယ်ဒီမှာတော့ကျွန်တော် normal dot downlet လေးကိုပဲပြောသွားပါမယ် okay ကို dot downlet လုပ်ရှင်တဲ့ cell quad တွေအကုန်လုံးဆက်လက်မှတ်မယ် dot downlet ဆိုတာဘာလို့လဲဆိုရင်ဈေးနှုန်းသတ်မှတ်ထားတာဒါမှမဟုတ်ဘူးနာမည်ဖြစ်သတ်မှတ်ထားတာဒီသဘောပဲဥပမာထားပါတော့သူတို့ကဒီမှာ full name တွေပေးထားတယ်ပေါ့နော်ကျွန်တော်ဒီမှာ master ဒီ JMF ဆန်တို့စသဖြင့်သူတို့နာမည်လေးတွေရှိတယ်ဒါသူတို့လှစာတွေကဘယ်လောက်ရလဲဆိုရင်တချို့က10သိန်းရလို့ရှိမယ်တချို့က9သိန်းရလို့ရှိမယ်တချို့က3သိန်းရလို့ရှိမယ်အဲ့လိုမျိုးတွေတစ်ခါသတ်မှတ်ထားလိုက်တာ okay ဒါဆိုရင်ကိုသတ်မှတ်မဲ့ cell quad တွေအကုန်လုံးကိုဆက်လက်မှတ်လိုက်တယ်ပြီးတော့ရင်ပြီးတော့မလဲဆိုရင် data ထဲကဒီမယ်နော် data validation ကိုသွားပါပြီးတော့ရင်ဒီ enable လို့ဆိုတဲ့နေရာမှာကျွန်တော် list ကိုရွေးပါမယ် okay အဲ့မှာကိုဘာထည့်မှာလဲဒီထဲမှာ list လုပ်မှာကဟိုမှာကိုထည့်မဲ့အရာပေါ့ကျွန်တော်ကထားပါတော့နော်100ဒေါ်လာပြောရနော်ဒေါ်လာ100ရတယ်လို့ရှိမယ်ကောမနောက်ခုဒေါ်လာ200ရတယ်လို့ရှိမယ်ကောမဒေါ်လာ300ရတယ်လို့ရှိမယ်ဒါဥမာပြောပြတာနော်ဆက်ပြီးတော့လည်းထည့်မယ်ဆိုထည့်လို့ရတယ်ကောမဒေါ်လာ350ရတယ်လို့ရှိမယ်ပြီးတော့ရင်ဒီလောက်ပဲထားလိုက်မယ်နော်ကိုဆက်ထည့်ခြင်းလို့ဆိုရပြီးတော့ okay လေးပေးမယ်ဒါဆိုရင်ကျွန်တော်ဒီဘက်မှာတွေ့လားအခုလိုမျိုးလေး triangle ပုံစံလေးပေါ်လာပြီတွဲတောင်လေးနဲ့ okay ဒါဆိုရင် Mr. Branford ကဘယ်လောက်ရတာလဲ300ဆိုရင်300 okay နော် Joe Kennedy ကဘယ်လောက်ရတာလဲ350ဆိုရင်350နော် Master Joe Kennedy ကဘယ်လောက်ရလဲဆိုရင်100ဆိုရင်100စသဖြင့်အဲ့လိုမျိုးလေးတွေဘာလို့ရလဲဆိုရင်300ရပါတယ်ဒါကတော့ dot down လက်ကသဘောတရားပါ okay နော် okay ဒါဆိုရင်အားလုံးရမယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေ့ပြောသွားတဲ့ဒီ Excel formula လေးခုနှစ်ခုကိုရအောင်လုပ်ကြည့်ပါအားလုံးအဆင်ပြေမယ်လို့ထင်ပါတယ်